မင်္ဂလာပါစနိုပါဒီနေ့စနိုကရင်မက်သေးခြင်းနဲ့ဆိုရက်သူရဲ့အတွက်ရင်မက်သေးအောင်ဘယ်လိုမျိုးလုပ်အောင်လဲဆိုတာကိုပြောပြပြီးသွားမှာဖြစ်ပါတယ်ရင်မက်သေးခြင်းနဲ့ဆိုလို့ရှိရင်သူကလှုပ်ပေးရမှာကြတော့ရင်မက်ကလည်းသူတကူလုံးရဲ့အစီထဲမှာပါတာမလို့ခန္ဓာကိုယ်တကူလုံးအစီချဖို့လိုတယ်ပြီးတော့နောက်ထပ်တစ်ခွက်ကြတော့ရင်မက်ရဲ့ဘတ်မာဆယ်လေးကိုတေချာလေးဆော့ပေးလိုက်မယ်ဆိုလို့ရှိရင်ရင်မက်သေးပြီးတော့လုံလုံကျကျလေးဖြစ်လာမှာဖြစ်ပါတယ်အဲ့တော့စနိုဘလို exercise လေးတွေကိုပေါင်းမိထားလဲဆိုတာကိုတူတူလိုက်ဆော့ကြည့်လိုက်ရအောင်ပထမဆုံး exercise ကတော့ push up ပဲဖြစ်ပါတယ်ဒီနေ့စနိုကကြတော့ဒီလိုမျိုးပခုံးကျဲကိုမသွားဘဲနဲ့လက်လေးကိုနည်းနည်းလေးကျင်းပေးမယ်နော်ပခုံးနဲ့လက်နဲ့တံတန်းနဲ့ထား grid လေးကိုကျင်လိုက်မယ်နော်ပြီးရင်ခန္ဓာကိုယ်အပေါ်ပိုင်းကိုတစ်ဖြောင်းနဲ့ထားမယ်ချာမယ်တံတန်းလေးကိုကြွေချပြန်ဆန်းထုတ်မယ်ဒီတိုင်းအောင်ကိုယ်အတွက်အရင်ခက်နေရဆိုလို့ရှိရင်ဒူးချလိုက်မယ်နော်ဒူးချပြီးမှသွားမယ်ဒီတိုင်းလေးကိုအကျဉ်း20သွားပေးပါ Okay ဟုတ်ပြီဒုတိယ exercise ကကြတော့လက်ကိုပြန်ချဲလိုက်မယ်နော်ပခုံးနဲ့လက်နဲ့တံတန်းနဲ့ထားမယ်လက်နဲ့ဖက်အကျဉ်းကပခုံးကျဲလေးပဲထားမယ်ပြီးရင်တံတောင်တစ်ဖက်ကိုချမယ်နောက်တစ်ဖက်ကိုချမယ်ဒီတံတောင်နေရာမှာပဲလက်ကိုပြန်လာမယ်နော်ဒီတိုင်းလေးကိုကိုကအရင်ခတ်တယ်ဆိုလို့ရှိရင်ဒူးချလိုက်ဒူးချပြီးတော့မှသွားမယ်နော်ဒါလေးကို10မိနစ်သွားပေးနောက်ဆုံး exercise ကကြတော့ဒီလိုမျိုးဒမ်ဘဲလေးတစ်စုံလိုတယ်ဒါပေမဲ့ဒီလိုမျိုးဒမ်ဘဲမရှိဘူးဆိုလို့ရှိရင်ရေတံဘူးနဲ့ဆောက်လို့ရတယ်ကဲစားရအောင်နော်ဆန်းပက်လျက်တင်မှာအကျဲတိုင်းလေးထားမယ်ပလက်လက်မယ်ပြီးရင်ဒီခေါက်ကောထုတ်လိုက်မယ်နော်ပခုံးလေးချထားခေါက်ကောထုတ်လက်နှစ်ဖက်လေးကိုဒီလိုမျိုး grip ကိုမှောက်ကင်ထားမယ်နော်ရင်ဘက်ပေါ်လေးကိုတန်တန်လေးထားပြီးရင်တံတောင်လေးကိုကြွေချထားမယ်ပြန်ပြီး push လုပ်လိုက်မယ်ချလိုက်ပြီးရင်အပေါ်ဆန်းထုတ်လိုက်လို့ရှိရင်ကိုကရင်ဘက်အောက်ကဖတ်မာဆယ်လေးကိုမြစ်ပြီးတော့အပေါ်တက်သွားတဲ့ပုံစံမျိုးလေးနော်အဲ့လိုမျိုးလေးသွားကြည့်ပေးချပြန်ဆန်းထုတ်လိုက်မယ်ချမယ်ပြန်ဆန်းထုတ်လိုက်ဒါလေးကို15ကောက်သွားပေးမယ်နော်ခေခုနအာစနုပြခဲ့တဲ့ exercise တွေကကြတော့3မျိုးပြထားတယ်အဲ့ဒီ3မျိုးကိုတစ်ခေါက်တစ် round သွားပြီးပြီဆိုလို့ရှိရင်နောက်ထပ်2 round သွားပေးနော်ခုနအာစနုလုပ်ပြခဲ့တဲ့ exercise လေးတွေကကြတော့တစ်ဘက်ကို3ရက်အများဆုံးဆော့ပေးလို့ရပါတယ်နောက်ဆုံးအကြံပေးချင်တာကကြတော့တနေ့တည်းတစ်ရက်တည်းဆော့တာနဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကပြောင်းလဲလာမှာမဟုတ်ပါဘူးကိုယ့်ရဲ့ရှေ့ဘလောက်ထိတည်ကြာဆွဲမြဲဆော့လဲပုံမှာမူတည်ပြီးတော့ကိုယ့်ရဲ့သိတာရဲ့ result လေးတွေရလာပါလိမ့်မယ်အဲ့တော့ဆန်းဆော့ကြည့်ကြပါတကြား